Aloma Mingaba, UK Master Facebook Ne YouTube channel gani choose bare champion beat that Aloma Mingaba. Leo Messi mapa win de Inter Miami bole Messi ga DC United ne kame poise ma tu mapa nai ge bu di ga ro da chwa ta tan ya ane nge ya de twa chao DC United ne poe ku tu mlai twa de chei ma Inter Miami ma da Luis Suarez so Jordi Alba ro Busquets ne be poe twat de da me Inter Miami ga le poe de zat tai pya ro di ne poe ma Jordi Alba nia ma Noelan ပြီးတော့ tight set က Luis Suarez နေရာမှာ Leo Campana အစားထိုးပြီးတော့မှအပြောင်းလဲပေါ့လေ 4-3-3 ထားတယ်ဒါ center back မှာဒါဘီလိုမှ Nicolas Faris ရဲ့ဟာဘီလိုမှအထက်က Thomas Avias နဲ့ထားပြီးတော့ကွင်းလယ်က Busquets တယောက်ထဲက Diego Gomez နဲ့ Retondo ထားတယ် tight set ကတော့ Julian Gressel ကိုတစ်ပတ်ကဒီဘယ်လိုပြောမလဲဆိုတော့ဒီ Robert Taylor နဲ့တွဲပြီးတော့ Campana နဲ့ထားတယ်ဆိုတော့အဝေးကွင်းဖြစ်တည်တိုင်အောင် Inter Miami ဟာဒီပွဲမှာတော်တော်လေးဒီအမှန်တမ်းပြောရင်တော့ဗျာသူတို့ရဲ့ပြဿနာကကစားပုံကတော့ကောင်းတယ်အမြဲတမ်းခန်းစစ်ပိုင်းကနည်းနည်းဝီးဖြစ်တဲ့အတွက်ကြောင့်အားနည်းမှုတွေရှိပေမဲ့ DC United အသင်းကိုသူတို့အဝေးကွင်းမှာဒါဂိုးကန်သွင်းမှုအပေါင်ပေါ့လေ position ကတော့တိတ်မကွာဘူးသူတလဲကိုတလဲသူတလဲကိုတလဲကစားတာပဲဒါပေမဲ့တကယ်တမ်းအရေးကြီးတဲ့အချိန်မှာ clinical ဖြစ်တာက Inter Miami အသင်းပဲသူတို့အသင်းရဲ့အဓိကဒါအဆုံးဖြတ်တွေမှာသူတို့အဆုံးဖြတ်တွေကိုကောင်းကောင်းအသုံးချနိုင်တယ်နောက်တစ်ခုကသူတို့မှာ Luis Suarez လို့ကစားမမျိုးအရင်မှရှိတာ Messi မပါတဲ့ Inter Miami ကနိုင်ပွဲကတော်တော်အခြေအနေဆိုးတာ Messi မပါရင် Inter Miami ကဒုက္ခရောက်တာမှမပဲဒီတစ်ချိန်မှာ Suarez ကတကယ်ကိုဆရာပဲဒါပထမပိုင်းမှာ DC United ကဒါ14မိနစ်မှာစပြီးတော့ဥဆောင်ကိုတွင်းထားတာကို24မိနစ်မှာ Leonardo to Campana ကတကူးပြန်ချီလို့1-1ဖြစ်တယ်အဲ့တကူးတဲ့နဲ့ပဲ Inter Miami ကတည်ကျနေတဲ့အချိန်မှာနီးပြထထမာတီနိုကဘယ်လိုပြောမလဲဆိုတော့ဒုတိယပိုင်းမှာ Robert Taylor ကိုထုတ်ပြီးတော့60မိနစ်မှာ Luis Suarez ထည့်တယ်ကန်ဆိုးကျင်တော့ဒါ Inter Miami ခန်းစစ်ကစန်တာဘက်နာသွားတော့ Cristiano ကပထမပိုင်းမှာဝင်ကစားရတယ်အဲ့နေရာမှာ62မိနစ်မှာဝင်လာတဲ့အချိန်နောက်86မှာဆိုလဲ Jordi Alba ဝင်လာတယ်ဒါပေမဲ့ Inter Miami အတွက်တကယ်ကိုအဆုံးဖြတ်ပြီးသွားတော့ Luis Suarez ပေါ့လေ Suarez ကသူ့ဝင်လာပြီးတဲ့အချိန်မှာ Inter Miami ကို2-6စက်တိုက်သွင်းသွားတယ်82မိနစ်မှာညာတောင်ပိုင်းကနေတောင်းလျှောက်ဆွတ်ထွက်တော့တဲ့အချိန်မှာ Leonardo Campana ပြီးတဲ့အလုံးကနေ Luis Suarez တကူသွင်းတယ်နောက်ပွဲပြီးကန်ဒီမှာပဲ Diego Gomez ပြတာကနေ Suarez က85မိနစ်မှာတကူသွင်းတယ်ကျွန်တော်ကအခု Inter Miami မှာသဘောအကျဆုံးကစားမကDiego Gomez ပဲဒီကစားမလေးကတကယ်ကြိုးစားတယ်ဗျာအရင်တော့ကသူ့ကိုဘာဖြစ်တယ်ညာဖြစ်တယ်နဲ့ကျွန်တော်အမြဲတမ်းပြောနေပေမဲ့အခုဒီကစားမလေးကတော်တော်အားကိုးရတယ်အခုလက်ရှိမှာ Inter Miami အတွက်တာမကဒါအခုလက်ရှိသူတို့အသင်းအတွက်တကယ်ကိုအားကိုးရပြီးတော့အခုလက်ရှိနေထားရဒါ Inter Miami မှာ World Rate ကောင်းကောင်းလိုအပ်နေတဲ့ထဲမှာသူကတူတဲ့ကအဓိကတဲ့ကျွန်တော် Redondo ကိုကြိုက်တာမှန်တယ်ဒါပေမဲ့ Redondo ကဘယ်လိုပြောမလဲဆိုတော့နည်းနည်းနှီးတယ်ဗျဟိုသူကိုယ်တိုင်ကလူငယ်ကစားမဖြစ်ပေမဲ့သူ့ရဲ့ Pace ကအရန်နေပေမဲ့ကျွန်တော် Diego Gomez ကတော့တော်အားကိုးရတဲ့ကစားမSuarez ကတော့အခု Suarez ပဲဒါလက်ရှိမှာ Inter Miami ကဒါ Major League မှာနောက်ထပ်နိုင်ပွဲထပ်ရပြီးတော့အခုဘာဖြစ်လဲဆိုတော့သူတို့အခုလက်ရှိတည်ထားရ Major League မှာတော့တော်တော်လေးအခြေအနေကောင်းလို့ Luis Suarez ကလည်းဒါ Inter Miami ကိုရောက်လာပြီးခဲ့တဲ့ကနေအခုစွမ်းဆောင်ရေးပေါ့လေအခု Suarez ကဒီနေ့ရာသီ Inter Miami ကိုရောက်တဲ့ချိန်မှာ Leo Messi လိုပဲတောက်လျှောက်အားကိုးနေရစေဖြစ်တယ်ပေါ့လေ Suarez ကအခု Major League ပြိုင်ပွဲမှာဒါ၄ဂိုးတွင်ထားတယ်၃ဂိုးဖန်တီးပြီးတော့လက်ရှိမေဂျာလိမှာဂိုးအများဆုံးတွင်ထားသူများစင်မှာထိပ်ဆုံးမှာရှိတယ်အင်တာမိုင်အမီကတော့အခုလက်ရှိမေဂျာလိမှာပေါ့လေအမှတ်ပေးစရာမှာထိပ်ဆုံးမှာရှိနေဆက်ဖြစ်တယ်အင်တာမိုင်အမီအသက်မှာအခုလီယိုမက်ဆီဒီတစ်ပတ်ကံမဲ့နယူးယောက်ပွဲကိုပါဖို့မသေးကြပေမဲ့လက်ရှိနေထားရတော့ကစားမတွေကိုသူတို့တောက်လျှောက် rotate လုပ်နေရတာဆိုအင်တာမိုင်အမီကအခုမေဂျာလိမှာသူတို့၅ပွဲကံပြီးသွားပြီ၅ပွဲမှာရမ်းပတ်၁၀မှတ်ရထားတယ်ဒါ goal difference ကတော့၈ဂိုးထိတွင်ပြီးတော့ဒါလက်ရှိ total zone မှာပေါ့လေဒါ zone ၄အားလုံးမှာဒါအမှတ်ဖြတ်ထားတာပေါ့လေဒါပေမဲ့သူတို့ကတော့တပွဲပူကန်တာပေါ့လေဒုတိယနေရာမှာ Columbus ရဲ့ New York Red Bull ရဲ့ Toronto FC ရဲ့ဒီအသင်းတွေက9မှတ်စီသူတို့ကတော့2ပွဲရောထားတယ်ဘာဖြစ်ဖြစ် Messi မရှိတဲ့အချိန်မှာရုံးကန်နေရတဲ့ Inter Miami ကဒါ Luis Suarez ကိုခေါ်လိုက်တာ Luis Suarez ကအစတော့အာဒီကောင်ကြီး၄နေပြီမကြနေပြီလို့ထင်မှာမဟုတ်ဘူးSuarez ကတကယ်အားကိုးရတဲ့ကစားမဖြစ်တယ်။ Suarez ကတကယ်ကို Inter Miami တို့အားကိုးရလို့ Messi မရှိတဲ့ချိန်မှာသူကတကယ်ကိုအရေးပါတယ်။ဒါပေမဲ့ Inter Miami ကဒီတက်ပို့ပြီးတော့ squad ကိုတော့ rotate လုပ်နိုင်မှမလုပ်နိုင်ဘူးဆိုရင်အကုန်လုံးတိုင်ပတ်သွားမယ်။ဘာဖြစ်ဖြစ် Messi မပါနိုင်ပေမဲ့ Inter Miami ကနောက်ထပ်ဂိုးပြတ်နိုင်ပွဲနဲ့သူတို့တို့အဖိုးတန်း၃မှတ်ရယူနိုင်ခဲ့တာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။